ကဲကျွန်တော်တို့ပြန်ဆွဲရအောင်ဆိုတော့ကျွန်တော်ဒီဘက်ကိုကူးမယ်ပေါ့နော်ဒီဘက်ကိုကူးမယ်ဟာကနေတိုင်ဘက်နေပါလား G Y အမို့ X ပေါ့နော်ဟိုဘက်နဲ့ဒီဘက်တိတ်မညီရောမညီဘူးဆိုတော့ဒီကောင်တွေကိုမရလောက်ဖို့ရအဆင်ပြေမယ်မထင်ဘူးအဲ့တော့ဒီကောင်တွေကိုဆက်လက်မှတ်ပြီးတော့ဘာလုပ်မလဲဆိုတော့ဟိုဘက်ကိုကူရမှာ shift D order D ရတယ် order D ကိစ္စမရှိဘူးနောက်ပြီးတော့ R ပဲသွားမှာ progress Z သွားမှာဟုတ်နော် Z မှာပြောင်းပြန်ဆိုတော့180ဟုတ်ပြီနော် okay ဒါဆိုရင် G ကျွန်တော်တို့က R Gအရန်ကိုဟိုထွက်သွားတယ်ပေါ့နော်တစ်ဖက်နဲ့တစ်ဖက်မတူတော့ဒါပေမဲ့ကိစ္စတော့မရှိပါဘူးဒီမှာတကယ်လို့အရန်ပါတယ်လို့ထင်ရလို့ရှိရင်မလုပ်လို့ရလဲဆိုတော့solid define face ဘာလို့ right click flag ဖြစ်နေတော့ရတယ်အဲ့ဒါကကိုလိုဘာနဲ့ဆိုင်လဲဆိုတော့ object data ပေါ့နော်အဲ့မှာ normal smooth ပေါ့အောင်မေးတယ်နော်ဒါလေးဆိုရင်အထူလေးမြင်ရပြီနော်โอเคဒီကောင်တွေကိုလည်းအဲ့လိုမျိုးပဲကိုတို့ကပေးကျင်တယ်ပေါ့နော်အဲ့လိုမျိုးပဲပေးကျင်တယ်ဆိုရင်ဘာလုပ်လို့ရလဲဆိုတော့ဒီကောင်ကယူကျင်တာပေါ့နော်ဒီကောင်ရှီကယူကျင်တာဆိုတော့ဒီကောင် parent ဖြစ်နေမှာပေါ့နော် main object ဖြစ်နေမှာဒီကောင် select မှတ်ပြီးတော့control ရဲ့ L ရဲ့ link လုပ်လိုက်မှာနော် copy modifier ဒါဆိုရင်ကျန်တဲ့ကောင်တွေပါဒီတိုင်းရောက်သွားပြီโอเคဒီမှာလည်းအဲ့လိုပဲဆိုပါစို့ကျွန်တော်တို့ဒါ select မှတ်မယ်ပြီးတော့ရင်ဒီကောင် select မှတ်မယ်ဒီကောင်ကနောက်ဆုံးကောင် control L link လုပ်တဲ့ modifier လေး link လုပ်တဲ့ဆိုပါစို့ကျွန်တော်တို့ဒီ modifier တွေကိုဟို link မလုပ် link လုပ်ချင်တဲ့ရတယ်တကယ်လို့အဲ့လိုမဟုတ်ဘဲနဲ့ဒီ link လုပ်တာမဟုတ်ဒီကောင် copy ကူးထည့်လိုက်တာပေါ့နော်အဲ့လိုသဘောတရားပဲရှိနိုင်မယ်တကယ်လို့ဒါကျွန်တော်တို့ကmaterial တွေ link material တွေကိုလည်းအတူတူချိတ်ချင်တယ်ဆိုရင်ခုနကဒီ control L ဆိုတဲ့ဟာကိုပဲသုံးလို့ရတယ်နော် okay ကျွန်တော်နည်းနည်းလေးဟိုစားဖြစ်လိုက်မယ်ဟိုပါကြည့်โอเคရပါပြီโอเคဒီမှာကျွန်တော်တို့ကူးရမှာကြံခဲ့တယ်เนาะဒီမှာဒီကောင်ကူးရမှာရတယ် shift D Z exit နောက် tab A ပေါ့เนาะ A scale ဘယ် exit လဲ X exit okay ကျွန်တော်တို့ဒီလိုကူးရမှာရတယ်ကိစ္စမရှိဘူးအပေါ်ယူလိုက်ပါကျွန်တော်တို့လိုချင်တဲ့လောက်ကိုသွားလို့ရပါတယ်okay shift Z okay ဒီကောင်တွေကိုကျွန်တော်တို့ဘာလုပ်တင်လဲဆိုတော့ဖြောက်ထားလိုက်နော်ဖြောက်ထားလိုက်ကျွန်တော်လိုတဲ့လောက်ပဲ shift D shift D နဲ့မသွားဘူးကောင်းတယ် shift D နဲ့သွားတာကောင်းမယ်ဘာလို့ဆိုတော့ကျွန်တော်တို့ဖြတ်ကြအောင်မအောင်okay shift မဟုတ်ပါဘူးမှားနေပါတယ်ကျွန်တော်တို့ကဒီကောင်လိုက်ဆောင်နိုင်စောင်းစရာမလိုဘူးလေဆိုပါစို့shift D Z ဒီလိုမျိုးသွားမှာ shift okay shift ပို့လို့ယူထားလိုက်
okay ရပြီတလားတော့နော်ဒါဆိုရင်ကျွန်တော်တို့ဒီကောင်ကြီးကိုဖြတ်ပြရမှာပေါ့နော်ဖြတ်ပြရမယ်ဆိုရင်ကျွန်တော်တို့ဒီမှာက Nike 2ရှိရပေါ့နော်ဒါ2ကဘာလဲဆိုတော့ဒီမှာအားလုံးပေါင်းလိုက်နော်ဆက်လက်မှတ်တယ်အားလုံးဆက်လက်မှတ်လား okay control ရဲ့ G ရဲ့နော်အားလုံးပေါင်းလိုက်တယ်ဒီမှာ Nike 2ရှိရပေါ့နော် Nike 2ရှိရ Nike မှာ2မျိုးရှိရပေါ့နော် B-Sack ရဲ့ Nike အဲ့လိုမျိုးပဲခေါ်မှာ okay Nike ကတော့ရိုးရိုးဒီတချမ်းပဲဖြတ်တာပေါ့နော်ကျွန်တော်ဒီကောင်မဟုတ်ဘဲနဲ့တခြားဟာနဲ့ကျွန်တော်စမ်းပြမယ်ဘယ်လိုမျိုးပုံစံလဲဆိုတော့Nike ရဲ့ shortcut က K မဟုတ် sorry K ကျွန်တော်ဘာနဲ့သွားဆိုကတ်နဲ့သွားတူတယ်ဒီကောင်နော်ဆိုတော့သူကဒီလိုမျိုး Nike ကဖြတ်တယ်သူ့ရဲ့နောက်တစ်ခုကကြာတော့ဘာလဲဆိုတော့shift K နဲ့ဖြတ်တာပြီးတော့ enter ခေါ်ရတယ်သူကဒီလိုဖြတ်တယ်ဒီနှစ်ခုကတူတော့မတူဘူးเนาะဒီကောင်ကကျတော့လုံးဝကိုဖြတ်ချင်တဲ့လောက် slide လုပ်ပြီးတော့ဖြတ်တာဟိုကောင်ကျတော့ရိုးပဲဖြတ်တာပေါ့เนาะအဲ့လိုတုံးနည်းဆိုရင်ကျွန်တော်တို့ကဒီကောင်တွေကိုပြန်ပြီးတော့ဖြတ်နေရမယ်အဲ့တော့ဘာ2ရှိတယ်ဆိုတော့ဒီ add on လေးတော့တုံးမယ်ပေါ့เนาะ add on install လုပ်ချင်တယ်ဆိုရင်ကျွန်တော်တို့က edit ထဲမှာဒီ preference ဆိုတဲ့ဟာရှိရဲအဲ့ဒီမှာ add on ဆိုတဲ့ဟာရှိရဲเนาะplugin ပေါ့เนาะ add on ဆိုတာVoodoo ပေါ့เนาะ VOOL ဖွင့်လိုက်မယ်များသောအားဖြင့် plugin တွေကဒီဘက်ခြမ်းမှာပေါ်တာ navigation မှာပေါ်တာဆိုပါစို့မရောက်ပါနဲ့okay tab ကိုနှိပ်လိုက်ပြီprofile ဒါမဟုတ်ရောက်ပါနဲ့tools Voodoo ဘာလို့မပေါ်လာလဲ okay ဒီမှာတော့ on နေပြီကျွန်တော်ချက်ကြည့်လိုက်မယ်ပေါ့ဒီကောင်နေရာပြောင်းသွားတယ် view 3D view ထဲမှာတဲ့ slide bar လဲ edit tab လဲ 3D view ထဲမှာ slide bar edit tab slide bar เนาะ slide bar ဒါပဲရှိတာဒီမှာရှိတယ်မမြင်လားသူက slide ပေါ့နော် slide union တို့ insert တို့ပြောမယ်ဆိုရင်တော့ဒီကောင်ကဒီဘာနဲ့တော့တူတယ်ကျွန်တော်တို့ boolean boolean เนาะအဲ့ဒါနဲ့တော့တူတယ် slide ကိုဆိုပါစို့ဒီကောင်ကိုဘာလုပ်မလဲဆိုတော့ပေါ့နော်မဟုတ်ပါဘူး sorry shift A play ပေါ့နော် tab A ပေါ့ပေါ့နော်ကျွန်တော်ဒါလေးကိုယူလိုက်လို့ရတယ်ဒီကောင်ကို slide လုပ်မယ်ပေါ့နော် okay ပြီးသွားရင် slide နေပါ slide union subtraction different မရပါ intersection မရဘာဖြစ်လို့လဲ ကွဲနေလို့ဖြစ်မယ်object တွေကွဲနေတယ်အဲ့ဒါဆိုရင်တော့ object တစ်ခုတည်းဆိုရင်ဖြတ်ပလိုက်လို့ရတယ်ဒါကသူက object တွေကဒီလိုမျိုး element တွေခွဲနေဆိုတော့ကျွန်တော်တို့ခုနနေပဲတော့အောင်တက်နိုင်နော်control element sorry link လုပ်နေတာ sorry ဒီကောင်ကိုဘာလို့မလဲဆိုတော့
shift ဒီ night ပေါ့နော် shift k ပေါ့နော် shift k ဟောပါ control k ပဲ control k shift k ဟမ်selection okay shift k ဒီကနေကျွန်တော်သွားမယ် click ပြီးသွားရင် click enter okay ဒါဆိုရင်တော့သူကပြတ်သွားပြီနော် okay အဲ့ဒါဆိုရင်ရပြီနောက်တစ်ခုကပါလဲဆိုတော့ဒီကနေဒီလိုဖြတ်မှာနော်ဒီကနေဒီလိုဖြတ်မှာဆိုတော့ k a shift k click enter okay ဒါဆိုရင်ရပြီ question mark နှိပ်လိုက်တော့နော်ဆိုတော့ကကျွန်တော်တို့ဖြတ်သွားပြီပေါ့နော်ဖြတ်သွားပြီဆိုရင်3ပေါ့ polygon level ကျွန်တော် delete လုပ်လိုက်မယ် face shift select မှတ်မယ်ဒီမှာ L နဲ့ L နဲ့မှတ်လို့ရတယ်R ကဘာလို့မပြတ်တာဒီကောင် select မှတ်လိုက်မယ် delete faceကိုဖြတ်ပဲ okay face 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 okay ဖြတ်လို့တော့ရသွားပြီဒီတိုင်းထားလို့လည်းရတယ်ဘာလို့လဲဆိုတော့ကျွန်တော်တို့ကဒီကောက်အောင်ပြန်ပြီးတော့ပိတ်เสียမလို့နော်ဒါပေမဲ့လည်းကျွန်တော်ကပိတ်ပေးမယ်ပေါ့နော်ပိတ်ပေးခြင်းလဲဆိုရင် select မှတ်ပေါ့နော်ဒီ F နှိပ်လိုက် F ကပါလဲဆိုရင် fail လောက်တာ F နှိပ်လိုက် fail ပြတ်သွားပြီဆိုတော့ဒီမှာလည်းအဲ့လိုပဲ order ရယ် select မှတ်ရယ်နောက်ပြီးတော့ F နှိပ်တာ order ရယ် select မှတ် F နှိပ် order ရယ် select မှတ်ရယ် F order select မှတ် F select F order ကလေးရယ်ပေါ့နော် F ရယ် order ကလေးရယ် F ရယ်ဆိုတော့ကဥစားတော့ရှိတယ်ပေါ့နော် modifier ရှိတယ်ပေါ့နော် modifier တဲ့တုံးလို့ရပါတယ်ဒါလေးဒီ2စိတ်တိအောင်လို့နောက်ပိုင်းကျရင်ကျွန်တော်တို့ဒီ face ဆိုတဲ့ဟာတော်တော်သုံးရမှာနော်ဒါဆိုရင်ကျွန်တော်တို့လိုချင်တဲ့အနေအထားလောက်ကိုရသွားပြီပေါ့နော်ဆိုတော့ဒီမှာကပိုနေတယ်ပေါ့နော်ပိုနေတယ်ဆိုရင် shift နဲ့ကျွန်တော်တို့ tab ကိုခုံပြီးတော့1ပေါ့နော်ဒီတော့ G ရဲ့ XAZ ရဲ့အနေနဲ့ရွှေ့ပေးလိုက်မယ် G ရဲ့ XAZ ရဲ့တစ်ချက်ရွှေ့ပေးမယ်ဆက်လက်မှ G ရဲ့ XAZ ရဲ့တစ်ချက်ရွှေ့နည်းနည်းလေးခေါင်းမိုးပေါနေနော်တိတ်တော့မတိတ်တာအဲကျွန်တော်ဒီတိုင်းလေးပဲထားလိုက်တော့မယ်G ရဲ့ XAZ ခုနဟာဖြတ်ဖို့လိုပါเนาะဒါပေမဲ့လည်းကျွန်တော်ထားလိုက်တော့မယ်အဆင်ပြေရလောက်ပဲဆိုတော့က okay ဒီမှာကတိတ်ကြည့်လို့မလှအောင်ဖြစ်နော်ဘယ်လိုလုပ်လို့ရလဲဆိုတော့ viewport ကိုကျွန်တော် cavity သွား online ရတယ် cavity ဆိုတာကကျွန်တော်ဘယ်လိုပြောရမလဲသူ့နေရာမှာသူထင်ပေါ်လောက်တဲ့အနေအထားပေါ့နော်အဲ့လိုမျိုးခါလေးကိုပြတာအဲ့ဒါကို cavity map ဆိုတာအဖြူမဲ map တကယ်တော့အဲ့ကောင်ပို့ပြီးတော့ပိုကောင်းအောင်ပို့လှအောင်ပြတာပေါ့နော်ဆို
ဆိုတော့ကအဲ့မှာ cavity ရှိတယ် cavity online သူကပို့ပြီးတော့ဒီနေရာလေးကြည့်လိုက်တယ်ဆိုရင်သူကဒီနေရာဒီဇောင်းတွေပေါ့နော်ဇောင်းလုံးထားတာတွေလို့ဆိုရင်ပို့ပြီးတော့ပို့ကြွလာပေါ့နော်တချို့ဟာတွေဆိုရင်လိန်လို့မရဘူးပေါ့ဒီမှာဆိုရင် cavity on ထားတော့ဒီမှာအစင်းကြောင်းကြီးဖြစ်နေတယ်သူကဆိုတော့အဲ့လိုမျိုးတွေပေါ့ဘာလို့ cavity ကဘာဖြစ်နေอ๋อဒီကောင်ကြီး on ထားဒီကောင်ကြီးရောက်ဒီကောင်ကမှန်ပါတယ်ဒါပဲရမလဲကျွန်တော် apply လုပ်လိုက်မယ်နော် apply လုပ်လိုက်ဒါမှရဒါကို data ပေါ့နော် data ဒီမှာကျွန်တော်တစ်ချက်ကြည့်တယ်ပြokay 30နည်းနည်းလေးပေါ်နေတယ်လူနေပါနော်မကောင်းပါနော်7 G normal တွေပေါ့နော်အဓိကတော့ normal ဒါအရေးကြီးgain တွေပါလောက်မှဆိုတော့အရေးကြီးတဲ့အထက်ထဲမှာပါတယ်ပေါ့နော်ဆိုတော့ normal လို့ပြောလို့ရပါတယ်ဒီကောင်ကGဒါလေးဆိုတော့ချော်သွားပြီနော်ကောင်းသွားပြီ okay ချို့အရာတွေက cavity online ရဲ့ပြဿနာတွေရှိနိုင်တယ်နော်အဲဆိုတော့ကိုယ့်ရဲ့ဒီ model ပေါ်မူတည်ပြီးတော့မျိုးဖြစ်နိုင်ပို့ပြီးတော့လည်းလှ cavity ကနော် cavity မှာသူက screen နဲ့ဒီ screen နဲ့ wall နဲ့ရှိသေးတယ်ဒါ wall ဆိုရင်ဒီလိုမျိုးလေး wall ဆိုရင် cavity လေးကဖြည်းဖြည်းလေးသွားတာသူကဘာလို့ဆိုဒီ object ပေါ်မူတည်ပြီးတော့သွားတာဟုတ်ဒါဆိုရင် screen screen ဆိုရင်ဒီမှာဒီကောင်းနေအရင်တိတာနော်ကိုကြိုက်တာတုံးနေတာနည်းနည်းလေးပို့ပြီးတော့ကြည့်ရတာ ambient occlusion တွေဒါလေးတွေပါလာတော့ပိုလှပါဒီမှာဆိုရင်လည်းထည့်လို့ရတယ်ဒါပါကြီးတယ်ဒါမဟုတ်ဘယ်ရောက်လဲ flat မှာ cavity ပါတယ်တဲ့ပို့ပြီးတော့လာသွားတယ်โอเคဒါဆိုရင်ကျွန်တော်တို့နောက်သင်ခန်းစာမှာတွေ့ကြတော့ပေါ့